အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့အခုစိတ်ဝင်စားစရာအကြောင်းအရာတွေက Arsenal အသင်းရဲ့နောက်ဆုံးရအပြောင်းရွှေ့လေးတွေနွေရာသီ future plan လေးတွေအကြောင်းပေါ့ဆိုတော့ Mikel Arteta အနေနဲ့ဒီရာသီမှာအားလုံးသိထားတာက clearly က Europa League ကိုပဲ target ထားနေတယ် Premier League ကအခြေအနေမကောင်းတော့ဘူးတစ်ဖက်မှာလည်းဖလားပြိုင်ပွဲတွေထွက်သွားတဲ့အချိန် Arsenal အသင်းအတွက် Mikel Arteta အတွက်ပိတ်သက်တွေအတွက်အဒူးနဲ့ဘိုးဖွဲကဘာတွေလှုပ်ဆောင်ဖို့လိုလဲလက်ရှိနေထားရ Arsenal အသင်းကသူတို့ရဲ့ခေါင်းထဲမှာတစ်ခုတည်းရှိတာကမာတင်အိုဒီဂါကိုတက်တန်းတိုးမယ်မာတင်အိုဒီဂါကလက်ရှိမှာ Real Madrid ကယူရိုတန်350အထိရိုကြီးစာချုပ်သတ်မှတ်ထားတယ်ဇီဒန်သာဆက်ရှိရင်အိုဒီဂါရဲ့အခြေအနေကမရေရာမသေးကြနဲ့ Arsenal ကိုနောက်တရာသည့်အငါထက်လာနိုင်လို့ကြောင်းချနိုင်တယ်ဒါပေမဲ့ဇီဒန်သာထွက်သွားခဲ့ရင်တော့အိုဒီဂါဟာ Real Madrid ကိုပြန်ကောင်းပြန်သွားနိုင်တယ်ကျွန်တော်ပထမဆုံးအနေနဲ့အိုဒီဂါကလက်ရှိမှာခြေစွမ်းပြတဲ့အခါမှာဖုံးမာစင်အပါဝင်ဇာမားတွေတော်တော်များများဟောင်းတွေက Arsenal အသင်းအနေနဲ့မာတင်အိုဒီဂါကိုအပိသက်ဝယ်ယူသင့်တယ်လို့တောင်းဆိုထားတယ် Arsenal ဘက်ကမာတင်အိုဒီဂါကိုခေါ်ဖို့လုပ်တဲ့အခါမှာ Real Madrid ကသတ်မှတ်ထားတဲ့ယူရိုတန်50ကိုပေးချေဖို့ကိုစဉ်းစားနေတယ်တစ်ဖက်မှာ Chelsea တို့ Liverpool တို့ကလည်းမာတင်အိုဒီဂါကိုလိုက်နေတယ်ဒီအချိန်မှာ Arsenal အသင်းဘက်ကလိုချင်တဲ့ကစားမကိုရဖို့အတွက်စဉ်းစားတဲ့အပိုင်းမှာကစားမတစ်ယောက်အတွက်ယူရိုတန်50ပေးပါမလားဆိုတဲ့အချက်တစ်ချိန်တည်းမှာပဲ Arsenal အသင်းကလက်ရှိမှာမာတင်အိုဒီဂါကိုတကယ်လို့များအပိသက်ခေါ်ယူခွင့်မရခဲ့ရင်နောက်ထပ်တရားသည့်အငါထက်ချဖို့သူတို့ဘက်ကတောင်းဆိုပွဲရှိတယ်ဆိုတော့တရားသည့်အငါချဖို့လိုတဲ့အခါမှာပြီးခဲ့နှစ်ကဒန်နီဆာဗိုင်ယော့စ်ကိုအငါ200သည့်ခေါ်ခဲ့ပုံစံမျိုးဒီညမှာအာဆနယ်အသင်းအနေနဲ့အိုဒီဂါကိုတရားသည့်အငါတောင်းဆိုတဲ့အချိန်မှာတကယ်လို့များလက်ခံခဲ့ရင်ဆာဗိုင်ယော့စ်တို့ Reece Nelson တို့ Joe Willock တို့ကစားမတွေရဲ့အလားအလာဆုံးရှုံးမယ်အဲ့ဒီနခါဒီရက်ကိုလည်းသူတို့ထုတ်ဖို့လုပ်နေတယ်ဆိုတော့ဒီလူငယ်ကစားမတွေဟာအာဆနယ်အတွက်အနာဂတ်ကစားမတွေဆိုပြီးတောက်ပြောထားပေမဲ့လေအရေးချင်းလုံးဝမတက်လာတဲ့အချိန်မှာ Ainsley Maitland-Niles Joe Willock ရဲ့ Reece Nelson ရဲ့ Eddie Nketiah ရဲ့၄ယောက်ဟာအသင်းကထွက်ခွာနိုင်တယ်။ Odegaard ကိုရဖို့အတွက် Arsenal ဘက်ကအစွမ်းကုန်ကြိုးစားနေတဲ့အချိန်တကယ်လို့များအငှားစာချုပ်ရောအပိသက်စာချုပ်ပါမရခဲ့ရင် Arsenal အသင်းက Ceballos ကိုတက်တန်းတိုးနိုင်ပွဲရှိသလိုတစ်ဖက်မှာလည်း Plan B အနေနဲ့ဘတ်တစ်အသင်းရဲ့ Naby Fekir ကိုခေါ်ခြင်းနဲ့ Fekir ကလက်ရှိမှာဘတ်တစ်အသင်းကိုပြောင်းရွှေ့လာတဲ့ Lyon မှာခြေစွမ်းအရန်ပြရင်က Arsenal ကခေါ်ဖို့အချိန်ချင်းကြိုးပမ်းခဲ့တယ်ဒါပေမဲ့လည်း Fekir ကဒဏ်ရာပြဿနာရသွားတဲ့အခါမှာသူ့ပေါ်ခေါ်ယူခြင်းနဲ့ကလပ်တွေနောက်ဆုံးလက်ဆုပ်သွားခဲ့ပြီးတဲ့အချိန်မှာပြီးခဲ့တဲ့ရာသီကဘတ်တစ်ကိုပြောင်းသွားတယ်ဘတ်တစ်မှာခြေစွမ်းပြတဲ့သူ့ကိုအာဆနယ်အသင်းကပြန်ခေါ်ခြင်းနဲ့လက်ရှိနေထားရဖခင်ရသာအာဆနယ်ကတသိန်းနဲ့တော့ကန်လန်ဖို့အတွက်ဆက်သွယ်ထားတယ်လို့လည်းစပိန်မီဒီယာမှာဖော်ပြထားတယ်တကယ်လို့များမာတင်အိုဒီဂါမရခဲ့ရင်နာဘီဖခင်ရဟာအာဆနယ်အတွက် choice ဖြစ်လာနိုင်တယ်ချိန်ထဲမှာပဲအာဆနယ်ဟာဟိုဆန်အဝါကိုလည်းသူတို့ဘက်ကအခုချိန်နဲ့မျှော်လင့်နေစေဖြစ်တယ်လို့ဆိုတယ်အဝါကလည်းလီယိုမှာကစားနေရင်ကရာသီကုန်မှာအသင်းကထွက်ခွာခြင်းနဲ့သူ့အနေနဲ့လည်းဘလို့ပုံစံနဲ့ထွက်ရမလဲစောင့်ကြည့်နေတယ်။တေချာတော့လီယွန်ဥက္ခရာနဲ့အပြောင်းရွှေ့ဒီလိုရတဲ့အခါမှာအမတန်ခတ်ခဲပါတယ်။အာဆနယ်အသင်းဘက်ကရောခေါ်ယူနိုင်ပါမလားနောက်တစ်ချက်ကအာဆင်ရဲ့တိုက်စစ်မှုအာလာဇန်နာလာဂဇက်29နှစ်ရှိပြီးရိုမာအသင်းကသူ့ကိုခေါ်ခြင်းနဲ့သူ့လိုထိပ်တန်းအဆင့်ရှိတဲ့ quality ရှိတဲ့ကစားမတစ်ယောက်ကိုရိုမာကဝါရင်တိုက်စစ်မှုချက်ကိုနေရာမှာအစားထိုးခြင်းနဲ့လာကစားကိုတိုင်ကလည်းအသင်းမှာပျော်ရွှင်နေပေမဲ့လည်းမီကယ်အာတီတာရဲ့ plan ရတောင်မှန်ကစားမတွေကိုအားပြုပြီးသုံးတဲ့အတွက်ကြောင့်လာကစားကအဘာမီယန်နဲ့အလှည့်ကျသုံးနေရတယ် first choice မဟုတ်တဲ့အတွက်သူ့အနေနဲ့စဉ်းစားကောင်းစဉ်းစားနိုင်တယ်နောက်ချက်ကစာချုပ်တက်တန်းက2022ပေါ့တစ်နှစ်ကျော်ပဲကျန်တော့တဲ့အချိန်မှာအာဆနယ်ဘက်ကသူ့ကိုတက်တန်းတိုးဖို့မလုပ်သေးဘူးဒီနေရာမှာမီကယ်အာတီတာကတော့ကလပ်တင်းကလာကစားကိုထွက်ခွာခွင့်ပေးကောင်းပေးနိုင်တယ်ဆိုတဲ့အချက်တွေရှိပေမဲ့လည်းအာတီတာကတော့သူ့ကိုဆက်ထားခြင်းနဲ့ဆိုပြီးလည်းဖော်ပြထားတယ်ဆိုတော့လာကစားကကျွန်တော်တို့အရေးပါတဲ့သူဖြစ်တဲ့ကြောင့်အသင်းမှာဆက်ထားခြင်းနဲ့ဆိုတဲ့အချက်ရှိတဲ့ခါမှာအာဆနယ်အသင်းကလာကစားကိုအစားထိုးဖို့အတွက်သူ့နေရာမှာယာထားတဲ့သူကဆယ်တီရဲ့အိုဆန်နီအဒွာဆိုတဲ့တိုက်စစ်မှုပြင်သစ်လူငယ်တိုက်စစ်မှုဒါပေမဲ့တကယ်လို့လာကစားဆက်ရှိရင်တော့ဒီဇာမကိုဆယ်တီရှိကခေါ်မှာမဟုတ်ဘူးအာဆနယ်နဲ့လက်ရှိမှာသူတို့ဘက်ကဘိုင်မြူနစ်ရဲ့နောက်ခံလူဂျရိုးဘိုတန်ကိုသူတို့ဘက်က target ထားခဲ့မှုတယ်32နှစ်ရှိတဲ့ကစားမကယာဒီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်မယ်ဒါပေမဲ့လည်းဂျရိုးဘိုတန်ရဲ့အခြေအနေကိုအာဆနယ်ကစောင့်ကြည့်ပေမဲ့ဘိုးနောက်ခံလူတွေများပြားနေတဲ့ခံစစ်ပိုင်းမှာအာဆနယ်သင်းဘက်ကစဉ်းစားစရာတွေအများကြီးရှိတယ်လက်ရှိမှာအသက်20ပြည့်လာတဲ့ဝီလီယမ်ဆလီဘာကိုနီးပြမီကယ်အာတီတာအနေနဲ့ဘလို့ပုံစံလုပ်မလဲရီယာဒီမှာသူ့အနေနဲ့ဆလီဘာကိုပြန်ခေါ်ပြီးတော့အသင်းမှာပုံမှန်သုံးဖို့လားအာဆနယ်သင်းမှာဘိုးနောက်ခံလူဖြစ်ဒါဘလူးဝစ်ရဲ့ဂါဘရီယယ်ရဲ့ဖာပလိုမာရီရဲ့ချိန်ပါရဲ့ဟိုးဒင်းရဲ့9ယောက်ရှိတယ်ဒီကြားထဲမှာစတူကတ်မှာခြေစွမ်းပြနေတဲ့မာနော့ဆိုတဲ့ချာတီလေးအပြင်ဝီလီယမ်ဆလီဘာအပါဝင်ဘိုးနောက်ခံလူကြီးပဲ9ယောက်ရှိတယ်အဲ့ထဲမှာသူဒေါင်းကြီး4ယောက်ပဲလို့တဲ့အခါမှာသူ3ယောက်ကိုထုတ်ရနိုင်ဆိုတော့ green နောက်ခံလူကတော့မသေးကြဘူးအာဆင်မှာအနာဂတ်ရှိဖို့တေချာတော့ဝီလီယမ်ဆလီဘာကအာဆင်အတွက်အနာဂတ်ဖြစ်လာနိုင်တယ်ဒါပေမဲ့လူဝစ်ကယာဒီကိုမှာတက်တန်းတိုးမလားထွက်ခွာခွင့်ပေးမလား
စဉ်းစားစရာရှိတယ်တစ်ဖက်မှာလည်းအာဆင်နယ်အသင်းတွေနဲ့ဘယ်လရင်ကိုထုတ်ပြီးတော့ဟာကီမီနဲ့အစားထိုးတင်တယ်လို့ဆန်ညာကဆိုထားတယ်အာဆင်နယ်ရဲ့နောက်ခံလူဟောင်းဖြစ်တဲ့ဆန်ညာကိုယ်တိုင်ကဟက်တာဘယ်လရင်နီယာမှာဟာကီမီလို့တကယ်ကို quality ရှိတဲ့ကစားမတစ်ယောက်နဲ့အစားထိုးတင်တယ်လို့ဆိုထားတဲ့အတွက်ဘယ်လရင်ရဲ့အနာဂတ်ကလည်းမရေသားဘူးဘာကြောင့်လဲဆိုတော့ဆက်ထရစ်ကအခုခြေစွမ်းပြနေတဲ့ပေါ်တူဂီမှာလည်းကောင်းတယ်ဖန်တီးမှုတွေလုပ်တဲ့အခါမှာဆက်ထရစ်ကိုသဘောကျတယ်ခါလန်ချိန်မှာလည်းသုံးနိုင်တဲ့အတွက်တကယ်လို့များဘယ်လရင်ကိုရောင်းခဲ့ပြီးတော့ဟာကီမီကိုအစားထိုးကောင်းထိုးနိုင်တယ်ဒါအာဆင်နယ်စဉ်းစားတဲ့အချက်ပေါ့နောက်တစ်ခုကတော့အာဆင်နယ်အသင်းတွေနဲ့လက်ရှိမှာတိုက်စစ်မှုတယောက်အနေနဲ့ရှင်မှာထူးထူးခြားခြားအာဆင်နယ်ကတိုက်စစ်မှုကြီးတဲ့ခါမှာလက်ကဆက်ကတော့ရှိတယ်ဘာမီယန်ရှိပေမဲ့လေအာဆင်နယ်တိုက်စစ်မှုဟောင်းဖြစ်တဲ့ဖိုးမာစင်ကကလပ်အသင်းတွေနဲ့ဆာဂျူအဂွဲရိုလိုဝါရင်တိုက်စစ်မှုတယောက်ကိုခေါ်သင့်တယ်လို့သူကတိုက်တွန်းလိုက်တယ်အဂွဲရိုကိုလိုချင်တဲ့ကလပ်တွေကအများကြီးတစ်နှစ်ကို73တန်းကိုအာဆင်နယ်ကပေးနိုင်မှုခက်တယ်ဒါပေမဲ့လေအဂွဲရိုလိုကစားမမျိုးကိုလက်လွတ်ဆုံးရှုံးမှုမရှိသင့်ကြောင်းဖိုးမာစင်ကအာဆင်နယ်အသင်းကိုတိုက်တွန်းထားတယ်လက်ရှိမှာတော့အာတီတာအနေနဲ့မတီယိုဂွမ်ဒူစီအပါအဝင်အငှားနဲ့ပြန်လာမဲ့ကစားမတွေရဲ့ခြေစွမ်းပြီးတော့မှအသင်းအတွက်လိုအပ်မဲ့ကစားမအချို့အားလုံးကိုသူတို့ကြည့်ပြီးတော့မှလာမယ့်နွေရာသီမှာဘာတွေပြောင်းလဲပြင်ဆင်ရမယ်ဘယ်ပိုင်းတွေကိုသူတို့ဘက်ကအားဖြည့်ရမယ်ဆိုတော့ကိုအဒူးနဲ့ဆွေးနွေးသွားဖို့ရှိတယ်လို့ဆိုထားပါတယ်။တရားတော်အာဆင်နယ်အသင်းတွေနဲ့ဒါဒီနေ့ရာသီမှာယူရိုပါလီဆူဖလားအပါအဝင်ချန်ပီယံလိဝင်ရဖို့စွမ်းဆောင်ပြီးတဲ့အခါမှာ transfer အသုံးစီလည်းတက်လာဖို့ရှိလို့ကလပ်အသင်းဘက်ကစီစဉ်ထားတာလည်းရှိတယ်။အာတီတာအနေနဲ့ရောဘယ်ပိုင်းတွေကအားနေနေလဲဘယ်သူတွေကိုရောအားဖြည့်ဖို့လို့လဲဘယ်သူတွေကရောအသင်းအတွက်လိုအပ်တဲ့ကစားမတွေဖြစ်ပြီးတော့ဘယ်သူတွေကရောင်းထုတ်တင်လဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဖို့အောင်ရမည်